Hi BB Family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ဒီနေ့ August 19ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်ခင်ဗျာမပြောလေအဖေမင်းကချိလိုက်တယ်မလားဟုတ်တယ်မင်းကချိလိုက်တယ်လို့ပြောတာငါတို့မချိပါဘူးနတ်သက်ကငါတို့မချိပါဘူးအော်မချိဘူးဆိုတော့သူကနတ်သက်ကငါတို့မချိဘူးကွာလို့ပြောနေချင်မှာဟုတ်ငါတို့ပြေးလိုက်တပည့်မျိုးတိန်တိုက်ပွဲမှာပြူစောကြီးနှစ်ဦးအလံဖြူတောင်လက်နဲ့ချပြီးငန်းစီရီယံဝန်ထမ်း42ဦးနဲ့သူတို့ရဲ့မိသားစုဝင်အယောက်80ကိုကောင်းမွန်စွာတင်သိမ်းထားတဲ့အပြင်လူပီရီယာလို့အမှန်လို့ဘာလို့ကိုယ်ကလူပါပေါ့ဥမာတရုတ်ကငါတို့ကိုမတွေ့လို့တရုတ်ဆန့်ကျင်ရေးလုပ်ကြရမယ်ဟုတ်လားမလားထားစရာပါနော်ဟုတ်အဲ့လိုလုပ်တာတဲ့ကျွန်တော်တို့ကစိတ်ရှိချင်းနဲ့တရုတ်မှာမဟုတ်ပါဘူးအိန္ဒိယရောအကုန်လုံးစစ်ပွဲကြာလာတဲ့ကြာဆက်ရမယ်မဲနာရမှာလားဘလို့အလှဲ့တာလဲဆိုရယ်တိကျတဲ့နီးစနစ်မရှိဘဲနဲ့နော်တုံရင်တုံတို့လိုဟိုလူကိုအထန်ခါလိုက်ဒီလူကိုထန်ခိုင်းလိုက်တဲ့အိမ်တော်ကိုပတ်စံငွေကြီးဘလောက်ကောင်းလိုက်နော်တချို့ကသရာလို့ပေးတာရှိတယ်တချို့ကကြောက်လို့ကြောက်ကြီးပေးရတာရှိတယ်ဒီကျွန်တော်တို့ဒီစေးပါဝါကပို့ပြီးတော့မြင့်တက်သွားမှာတက်ပေးလိုက်ပါဗျာကျော်စိုးပြောသူအဲ့တည်းတက်ပေးလိုက်ပါကျွန်တော်တို့တိုက်ပြီးတော့ကျွန်တော်တို့သိမ်းလိုက်မယ်ခင်ဗျားတို့လည်းအလူတစ်မျိုးပေါ့မဟုတ်ဘူးလားမင်းအောင်လိုက်ကွာလို့ရရှိတယ်ကျွန်တော်လည်းလူနေတာပဲဥစ္စာကိုနော်တက်ပေးလိုက်ပါဟုတ်ကဲ့ကျွန်တော်ပထမဦးဆုံးပေါ့နော်ဒီဘိန်းရဲ့အောင်ပွဲလေးကိုအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်မနေ့ကတော့ကျော်စိုးဦးတော့မသိသေးပါဘူးပြန်သိလိုက်စစ်တပ်ကပြန်သိနေပါညာဆိုတော့သူတို့ဝါရဖြန့်တာပေါ့နော်ဒါပေမဲ့သူတို့ဘလောက်ပဲဝါရဖြန့်ဖြန့်ဒီဘိန်းထဲမှာပေါ့နော်ဒီအောင်ပွဲရလာတဲ့ PDF တွေကိုပြည်သူတွေကဘလို့ကြိုးစိုးလဲဆိုတော့တစ်ချက်လောက်ကြည့်ကြအောင်နော်ဟုတ်မယ်ကဲနော်ဒီဘိန်းမျိုးကိုစစ်တပ်ကပြန်သိလားမသိလားဟာမဒီအောင်ပွဲမဲ့ကြည့်လိုက်တော့ငါကြိုးစိုးတာဘလို့ကြိုးစိုးလဲဆိုတော့ဒီကအပွဲလာပါတော့မိုက်တယ်ဘယ်မှာလဲမလို့နော်ပါလားရဲဘော်ကဲရှင်းလန်းပြန်လာနော်ဟိုမှာဆိုင်ငယ်နဲ့ပြန်လာနော်မိုက်တယ်ဟိုကြီးကွာအဲ့ဒါကျွတ်ပေါ်ကျတဲ့လာကြခါခါနေဟာဒီမှနေပါနဲ့ကိုကြည့်လာဟောပါဒီမှာလေးလေကဲနော်ပြည်နေစီခြေရပြန်လာပါကားရိုက်ဆိုင်ကင်းနေနော်လမ်းထွက်ဘဝကတော့မျောစာတွေဖြစ်ပေါ့ဟောပါကျုံညာဘေးရကနေကဲနော်ဘလောက်ကြည့်ပြောရှိပြောကြည်လို့ဆရာကောင်းတဲ့မြင်ကွင်းလေနော်နေ့တိုင်းမြင်ရတော့ပါနော်ဒိုးရဲ့ကဲမြင်တဲ့အတိုင်းပါပဲနော်ဒီမှာမနေ့ကတော့ဒီညပိုင်းပါပေါ့နော်ဒီစစ်ကောင်စီဘက်ကတော့ပြန်ပြောတာပေါ့နော်ဒီဘိန်းကိုသူတို့ပြန်ပြီးထိန်းချုပ်တယ်ဘာညာပေါ့နော်ဒီမှာဒီဘိန်းထိန်းချုပ်လာမလို့ကျုံလာမသိဘူးနော်အကုန်လုံးကတမျိုးတော့ထွက်ပြီးကြုံနေကြရပေါ့နော်အဲ့ဒါသူတို့တွေကတော့တကယ်တော့ဒီသတင်းတုသတင်းမားတွေကဂျင်းသတင်းတွေလွှင့်တာဖြစ်မှာနော်အဲ့တော့သူတို့ထုံးစံတိုင်းပါပဲရမကားတစ်ခုလုံးကြာသားတာရမကားမကြာသေးပါဘူးဆိုတော့ပြောနေတဲ့ဒီလူလိန်ဖွဲ့တွေပေါ့နော်ဂျင်းသတင်းဌာနတွေပေါ့အဲ့တော့နောက်ထပ်မြို့တွေကဘယ်မြို့တွေဖြစ်မလဲဆိုတော့ဒီမှာဆိုရင်တပိတ်ချင်းမြို့မြို့သေးတိုက်ပွဲပြင်းထန်နေပါတယ်တဲ့စေအုစုအပြင်းထန်လေကြောင်းနဲ့ဘုံကျဲဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့တပိတ်ချင်းမြို့တွေလည်းဒီနေ့မှာအောက်ပွဲတွေရနိုင်ပါတယ်နော်နောက်တစ်ခုကတော့ဗာလဲဆိုတော့တရုတ်နိုင်ငံကစစ်ကောင်စီကိုအမေရိကန်ဒေါ်လာ3ဘီလီယံချေငားမိဆိုတော့သတင်းများကိုဒီမှန်ကန်မှုမရှိဆိုပြီးမှဒီခေတ်သစ်ကနေတင်ထားတာဖြစ်ပါတယ်နော်အဲ့တော့စစ်တက်လော်ဘီတွေကဗာပြောလဲဆိုတာအခုချိန်မှာသူတို့ကသိနေတိုင်းပဲဒီဒေါ်လာဈေးကမှမိုးပေါ်ရောက်နေပြီပေါ့နော်စီဒီယာလည်းသူတို့မဝင်နိုင်ဘူးပေါ့နော်တိုက်ပီကလုံးဝသူတို့ control လုပ်လို့မရတဲ့အချိန်မှာသူတို့တွေကပြည်သူတွေချွေးသိမ့်တာပေါ့နော်ဟိုတရက်ကလည်းချွေးသိမ့်တယ်အာစီအတွက်ပေါ့နော်စီပြဿနာဖြေရှင်းဖို့ဘိုဘန်ကဒေါ်လာတန်တရာပေးလိုက်ပါပြီထုတ်ချလိုက်ပါပြီဆိုပြီးပြောပြီးမှမချေးဘူးပေါ့နော်မထွက်လာဘူးဒီတန်တရာအဲ့လိုမျိုးသတင်းတွေလည်းကြားရတယ်ပေါ့နော်ဒါပေမဲ့အခုဆိုရင်ထပ်ပြီးတော့ဗာပြောလဲဆိုတော့ပြည်သူတွေရဲ့ချွေးသိအောင်ပေါ့နော်တရုတ်နိုင်ငံကစစ်ကောင်စီကိုအမေရိကန်ဒေါ်လာ3ဘီလီယံချေးငားလိုက်ပါတယ်ပေါ့နော်အာပြောချင်တာတော့သူဒီပတ်စံတွေရတယ်ဆိုတော့အားလုံးပြေလဲတော့မှာပေါ့နော်ပြည်သူတွေဟို
စူပူမှုဖြစ်မှာဒါကကြောက်တာတကယ်တော့လေပြည်သူတွေကထကြွလာမှာဟာမဟာဘောเนาะသူတို့တော်တော်လေးကိုကြောက်နေတာဖြစ်ပါတယ်เนาะအဲ့တော့2021ကလိုမျိုးပေါ့เนาะဒီရေးကစားတဲ့အချိန်တုန်းကလိုမျိုးပြည်သူတွေကထကြွတယ်ဆိုရင်ဒီတော်လိုင်းအမြန်ပြိမယ်လို့လည်းပညာရှင်တွေတုံးတက်ထားတာဖြစ်ပါတယ်เนาะအဲ့တော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့မနော်ကျော်မင်းမင်းတို့ရက်ွက်မှာဘယ်လိုမျိုးကျော်မင်းကလိန်ညာထားလဲဆိုတော့ကိုတစ်ချက်တော့ကြည့်အောင်เนาะဒေါ်လာ3ဘီလီယံချိလိုက်တယ်ဆိုတော့ပေးလိုက်တယ်ပေးလိုက်တယ်သို့မဟုတ်ချိလိုက်တယ်ဆိုတော့ကိစ္စonline မှာထွက်နေတဲ့တဲ့နေနဲ့ပတ်သက်လို့ရှိရင်တော့ဒါကောလာဟလာတလာဖြစ်ပါတယ်ဒါတော့လည်းပဲပြင်ပြီးတော့ဟောဗျာဒါပေါ့အများဆုံးတော့ပြီဒါပေမဲ့ငါကပြင်ရင်ပြင်မယ်ငါကောလာဟလာပြောရင်ပြင်ဘာဖြစ်လဲပေါ့ရှင်းရှင်းလေးပါဒီ3ဘီလီယံမင်းကချိတယ်ပြောမှာပုတ်ချိတာမဟုတ်ပေးလိုက်တာလို့မပြောလဲဘာဖြစ်လဲမင်းကချိလိုက်တယ်မလားဟုတ်တယ်မင်းကချိလိုက်တယ်လို့ပြောတယ်မလားငါတို့မချိပါဘူးနတ်ဆက်ကောင်ငါတို့မချိပါဘူးအော်မချိဘူးဆိုတော့နတ်ဆက်ကောင်ငါတို့မချိဘူးကွာလို့ပြောနေချိန်မှာဟုတ်ငါတို့ပေးလိုက်တာဘာနဲ့လို့ဟုတ်တယ်လေခင်ဗျာစဉ်းစားကြည့်နော်ပေးလိုက်တာကဲเนาะသူမျက်နှာအနေထားသူပြောတဲ့စကားအနေထားကြည့်တယ်ဆိုရင်တော့တီချာပါသူတို့သတင်းတူလို့နဲ့သိတာရယ်เนาะဘာဖြစ်လို့လဲဆိုတော့တရုတ်လိုနိုင်ငံကဒီဒေါ်လာ3ဘီလီယံတော့မှလကားပေးမယ်ဆိုရဲဆိုတာဘလို့မှမဖြစ်နိုင်ဘူးเนาะเนาะ1ဘီလီယံဆိုရင်တော့နေတာပေါ့เนาะ1ဘီလီယံမှာတန်း1000ရှိတယ်3ဘီလီယံဆိုတန်း3000အမေရိကန်ဒေါ်လာတန်း3000သူတို့စစ်တဲ့ကြီးကိုလကားပေးအောင်လို့သူပပကြီးကဘလောက်ထိပေါ့เนาะကောင်းကျိုးတွေဆောင်ရွက်ထားလို့လဲเนาะအခုတော့မှတော်တော်လေးမှစူပူလုံးလို့လာပြီးစူရတဲ့အခြေအနေဖြစ်ပါတယ်เนาะအဲ့တော့သူကတစ်ခါတည်းကျသူတို့မသိတာဒီမြောက်ပိုင်းတပ်ဖွဲ့တွေဘာညာဒီကဒီတရုတ်နဲ့မတရုတ်ဘာညာပြောနေတာတရုတ်တွေကဒီတပ်ဖွဲ့တွေအနောက်မှာလဲသူတို့ရဲ့ control တွေရှိပြီးသားပေါ့เนาะအဲ့တော့ဘာပြောဒီ3ဘီလီယံကိစ္စကတော့သူတို့ဘက်ကလောကဝါရဖြန့်မှာပြည်သူကိုချွေးသိတဲ့ကိစ္စဆိုတာထင်ရှားပါတယ်เนาะအဲ့တော့နောက်ထပ်ဒီပိမျိုးနဲ့ပတ်သက်ပြီးတော့ပဲပေါ့နော်ဒီစစ်ကောင်စီဘက်မှာဝါရဖြန့်တာများလို့ပေါ့နော်ကျွန်တော်ပြည်သူတွေဒီကျွန်တော်ရဲ့ channel တဲ့လူတွေလည်းဇဝေဇဝါဖြစ်မှာဆိုလို့ပေါ့နော်နောက်ထပ်ဒီတပိမျိုးအကြောင်းပြောထားတဲ့ view လေးတစ်ချက်တော့ပြန်ကြည့်လာအောင်နော်ဟင်စကိုင်းတိုင်းတပိမျိုးကိုကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ကတောင်းတက်ခံမှု၄ချိန်ပြုလုပ်ခဲ့တဲ့အပြင်ရဟတ်ရင်နဲ့စစ်သားတွေလာချသွားတယ်လို့သိရပါတယ်တပိမျိုးကိုအော်ဂူလာ18ရက်မနက်9နာရီအချိန်ကပဲကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ခဲ့တာဖြစ်ပြီးမိုးလယ်12နာရီခွဲအချိန်မှာတော့ MI-35 လေယာဉ်နဲ့လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တဲ့အပြင် MI-17 လေယာဉ်ပေါ်ကနေလဲစစ်သားတွေလာချသွားတာဖြစ်တယ်လို့ရေဦးပြည်သူ့ကာကွယ်ရေးအဖွဲ့ထံကသိရပါတယ်ပြခဲ့တဲ့အော်ဂူလာ16ရက်မနက်4နာရီအချိန်ကစလို့တပိတ်မျိုးပေါ်ကိုကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမျိုးကို3ရက်အတွင်းသိမ်းပိုက်နိုင်ခဲ့တာပါတိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာလဲစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုကိုအနည်းဆုံး15ချိန်ခန့်ပြုလုပ်ခဲ့ပြီးမျိုးသိမ်းပြီးတဲ့အချိန်မှာလဲလေကြောင်းတိုက်ခိုက်မှုတွေဆက်တိုက်ပြုလုပ်နေတယ်လို့တော်လှန်ရေးပူးပေါင်းတပ်ဖွဲ့ဝင်တဦးကပြောပါတယ်တပင်းမြို့သိန်းတိုက်ပွဲမှာပြူစောတီ2ဦးအလန်းဖြူတောင်လက်နက်ချပြီးနန်းစီရီယံဝန်ထမ်း42ဦးနဲ့သူတို့ရဲ့မိသားစုဝင်အယောက်80ကိုကောင်းမွန်စွာထိန်းသိမ်းထားတဲ့အပြင်လိုအပ်တဲ့စီမံကိစ္စမှုတွေလည်းဆောင်ရွက်ပေးနေရလို့သခိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ကသတင်းထုတ်ပြန်ပါတယ်ဒုတိယသတင်းတစ်ပုဒ်အနေနဲ့ကြောင်မဲမြို့ကတိတာကန်စစ်ဆောင်တချို့မြို့တွေဝင်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်ချမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ကတိတာကန်စစ်ဆောင်တချို့မြို့တွေကိုပြန်လည်ဝင်ရောက်လာကြပြီလို့သိရပါတယ်ကြောင်မဲမြို့ကံတွေဟာအော်ဂိုလာ14ရက်ကတည်းကမြို့တွင်းကိုပြန်လည်ဝင်ရောက်လာတာဖြစ်ပြီးအခုနောက်ပိုင်းမှာတော့ပြန်ဝင်လာသူတွေတစတစပိုများလာတယ်လို့ကြောင်မဲမြို့ကံတဦးကပြောပါတယ်ကြောင်မဲမျိုးပေါ်ကလူမနေတဲ့အိမ်တွေကိုချိတ်ပိတ်ကအိမ်မရှိတဲ့လူတွေကိုနေခိုင်းမယ်လို့သတင်းတွေထွက်နေပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေတော့ကောက်ကောက်မရသေးဘူးလို့ကြောင်မဲမျိုးကံတဦးက MPA ကိုပြောပါရယ်လက်ရှိအချိန်မှာတော့မျိုးပေါ်မှာပြစ်ခတ်တာတွေမရှိတော့လို့အေဂျင့်နေပေမဲ့စစ်ကောင်စီတပ်ကလေရင်နဲ့ဖုံးလာကျဲမှာကိုတော့စိတ်ပူနေရတယ်လို့ကြောင်မဲမျိုးရန်ကင်းရပ်ကွက်မှာနေတဲ့ဒေသခံတဦးကဆိုပါရယ်ကဲနော်ကြားရတိုင်းပဲနော်အားလုံးအေဂျင့်နေပြီးတာယာနေပြီနော်ဘုံမကျဲဘူးဆိုရင်ပြီးသွားပြီပွဲကအဲ့ဒီသူတို့ဘုံကျဲပြီးညက်ပတ်တဲ့အကွက်တွေပေါ့နော်ပြောလိုက်ရင်သူတို့ကသူတို့တောက်လိုင်းတစ်ခွေတိုက်လို့ပဲဟိုမြို့ကပြတ်တယ်လို့လို့နေတယ်နော်ဒီမှာအေဂျင့်တာရင်တွေ့တယ်မလားကြောင်မင်းမြို့ဘောမတွေကြည့်တာနော်မင်းတို့အချင်းချင်းဝါရဖြတ်ပြီးတော့ဂျင်းထဲတာတွေကိုကကုန်နော်ကို့ဖွဲ့နဲ့ကိုထဲတာတွေကိုပဲခံနေရနော်ဟုတ်ပြီကျွန်တော်တို့အခုအချိန်မှာတော့အားလုံးသိတဲ့အတိုင်းပဲဒီတရုတ်ကလည်းမြန်မာပြည်နဲ့တအားပတ်သက်နေတယ်လို့ပေါ့နော်အမေရိကန်ကလည်းမြန်မာပြည်ကို support လုပ်တဲ့အရာလေးတွေ့ရတယ်ပေါ့နော်အဲ့တော့ဒီတရုတ်နဲ့အမေရိကန်ရဲ့ဒီ proxy navy ပေါ့နော်မြန်မာပြည်ကနေဒီအဲ့တော့မြန်မာပြည်ကကျွဲနှကောင်ခတ်တဲ့နေရာမှာမီဇာပင်ဖြစ်သွားနိုင်လားဆိုပြီးတော့ဒီဆွေးနွေးထားရတယ်ဒီပညာရှင်တွေရဲ့အတန်လေးတစ်ချက်နားထောင်ကြည့်လာနော်ပြပါမယ်အမေရိကန်ကလည်းပြောတယ်တရုတ်ကလည်းအကုန်နိုင်ငံတကာကိုပြောနေတာပေါ့နော်သူတို့ပါမှာဖြစ်မယ်ဒါပေမဲ့ဘာကြောင့်အမေရိကန်ရောကမ္ဘာရောတရုတ်ဝင်အတိမတ်မပြုတ်လဲဆိုတာလည်းစဉ်းစားဖို့လိုတာပေါ့အဲ့ဒါဘာလဲဆိုတော့ဒီလက်နက်ကင်တော်လိုင်းဖြစ်တဲ့ခါကျတော့အင်အားကြီးနိုင်ငံကြီးတွေကမြေပုံကိုချပြီးကြည့်တာဟုတ်
ဘယ်နေဘယ်ဒေတာကိုဘယ်သူမှမထားလဲဒီလူတွေနဲ့ငါတို့ဘယ်လိုဒီလုံးမလဲသူကစဆင်းလာတာအဲ့တော့တရုတ်ကလည်းသူနဲ့နှီးစပ်တဲ့သူနဲ့ language တူတယ်ဘာသာစကားတူတယ်သူပြောလို့ရမယ်ကိုကံဝါအဲ့ဒီဒီဘက်ရှားမြောက်အုပ်စုတွေနဲ့သူစပြီးတော့စကားပြောတယ်အဲ့တော့ရှားမြောက်အုပ်စုတွေနဲ့စကားပြောနေလို့ဒီဘက်အုပ်စုကိုခြံထားခဲ့တဲ့ဂယူမဆိုင်တာလည်းမဟုတ်ဘူးသူပြောနေတာကအမျိုးသားပြန်လဲအတက်မြတ်ကြီးအားလုံးပေါင်းဝင်တဲ့ဟုတ်လားတွေ့ဆုံဆုံနေကြီးသူအဲ့ line ကိုပဲပြောတာအမေရိကန်ပြည်ထောင်စုကလည်းပြောတာအဲ့လိုပဲအမေရိကန်ပြည်ထောင်စုကလည်းခုနပြောတဲ့အရာသားတွေကိုဟုတ်လားမင်းတို့ဒလန်ဆိုပြီးတတ်တဲ့ကိစ္စတွေသူတို့လက်မခံဘူးဒါတွေကတဆိုင်ရည်ကိုကိုကိုပြောတာပဲလေနော်အဲ့ဒလန်ဆိုပြီးတတ်တဲ့ကိစ္စတွေမလုပ်ကြနဲ့အားလုံးဒီမိုကရေစီထရန်ဇီရှင်းကိုတွားဖို့ပဲပြောနေကြတာပေါ့အဲ့တော့အကောင်းဆုံးဥပမာကိုပြောမယ်ဆိုရင်ဆီးရီးယားဥပမာပေါ့နော်ဆီးရီးယားမှာဘာရှားအဆက်ကသူဒီဓာတ်ရုလက်နက်တွေတုံးတာတွေအကုန်လုံးနဲ့အနောက်အုပ်စုဝင်တာနဲ့သူကရှုံးမလို့ဖြစ်နေပြီနောက်ဆုံးတပုံကလည်းဝိုင်းချကြပေါ့နော်တနကန်ရာသူတွေကချတယ်ရှုံးမလို့ဖြစ်နေတဲ့အချိန်မှာရုရှားဝင်လာတဲ့အချိန်မှာပွဲကပြောင်းသွားတယ်။တစ်ဖက်တည်းပြန်ဖြစ်သွားတယ်။ပွဲကိုပြန်လာလိုက်လို့ဖြစ်သွားတာပေါ့နော်။ရုရှားကဘာကြောင့်ဝင်တယ်လဲဆိုတော့ဒီရုရှားပြည်တော်စုနဲ့ဆီးရီးယားနဲ့စိတ်ကမ်းတွေကနေပြီးတော့ပို့တဲ့ pipeline တွေရှိတာပေါ့။ဒီရင်းနှီးမြှုပ်နှံမှုတွေကိုလက်နက်ကိုင်အင်အားစုတွေကအနောက်အုပ်စုကတိတိတသာထိခိုက်လာတယ်လို့သူတို့ကမြင်လာတယ်။မြင်လာတဲ့အတွက်သူကဒီစစ်ပွဲကိုဝင်ပါလာ။ဥမာဘာရှားအဆက်ဘာပဲလုပ်နေနေပုံကျန်နေနေဓာတ်ရုလက်နက်သုံးနေနေနာမည်ပြက်ခံပြီးသူဝင်တော့တာပေါ့။ဟုတ်ပြောကျင်လားဗျာအားလုံးဟာ interest ကိုယ့်ရဲ့ကိုကြိုးစည်းဝါးဝင်ပါပဲအခြေခံပြီးဒီစစ်ပွဲကိုပါကြတာဟုတ်အဲ့တော့ဟိုစီးရီးယားလို့အမားမျိုးတွေမလုပ်ဖို့လို့လာပေါ့ဥမာတရုတ်ကငါတို့ကိုမတွေ့လို့တရုတ်စန့်ကျင်ရေးလောက်ကြရမယ်ဟုတ်တယ်မလားထားစရာပေါ့နော်ဟိုအဲ့လိုလောက်တာတဲ့ကျွန်တော်တို့ကစိတ်ရှိရှိနဲ့တရုတ်မှာမဟုတ်ပါဘူးအိန္ဒိယရောအကုန်လုံးစစ်ပွဲကြာလာတယ်ဗျာခင်ဗျာစိတ်ချတရုတ်မှာမဟုတ်ဘူးထိုင်းအိန္ဒိယအကုန်ပါလာမှာပထဝီဝင်နိုင်ငံကြီးမှာအကုန်လုံးပါလာကြမှာပါလာကြတဲ့အခါမှာကိုကမဟာမိတ်ဘယ်လိုဖွဲ့မလဲကိုရဲ့ case ကိုဟိုသွားတဲ့အခါမှာဟိုပြည်သူလူထုလဲပေါ့ဗျာအထိကိတ်နည်းနည်းပေါ့ဒုက္ခတဲ့ဖြစ်မှုအ ਨੇ ဆုံးနီးလန့်နဲ့ကျွန်တော်တို့ဘလူပြန်ပြီးချင့်ကပ်မလဲဆိုတာတော့စဉ်းစားတင်တယ်တင်ကဲဒါကတော့เนาะဒီပညာရှင်ဥအောင်မိုးဝင်းရဲ့သုံးသက်ချက်တွေဖြစ်ပါတယ်เนาะအဲ့တော့အရင်ပဲကောင်းပါတယ်အခုအချိန်မှာမြန်မာပြည်ကတော့เนาะကြရှုံးနိုင်ငံအဆင့်ကိုစင်းနေပြီပေါ့เนาะအဲ့တော့ကိုစီပြောသလိုပြောမှဆိုရင်ကြဖို့လက်နှလုံးလို့မဟုတ်ကြနေပြီပေါ့เนาะအဲ့တော့ဘာပဲပြောကျွန်တော်တို့ဒီနိုင်ငံတွေနဲ့နိုင်ငံတွေရဲ့အကူအညီတွေလိုချင်နေဆိုရင်ဒီနိုင်ငံတွေကတော့ဘာပဲပြောသူတို့ရဲ့အကျိုးစီးပွားတွေကိုမျှော်ကိုးပြီးမှပဲကူညီကြတာဖြစ်တဲ့ခါမှာတစ်ဖက်ဆုံးမရောက်ဘဲနဲ့ပေါ့နော်ဒါလေးတွေလှုပ်ဆောင်နိုင်ရင်အကောင်းပါပဲလို့သူတို့ကအကြံပြုပေးထားဖြစ်ပါတယ်နော်ဟုတ်ကဲ့ပေါ့နော်ဒီနောက်တစ်ပုတ်ကတော့စစ်ကောင်စီမှာလူတွေမရှိရလို့ပေါ့နော်ဒီထိုင်းနိုင်ငံမှာအချင်းကျတဲ့လူတွေမလေးရှားလူတွေပေါ့နော်လူတွေကိုပြန်လာတဲ့လူတွေပေါ့နော်ဒီစစ်မှုတန်းခေါ်ဖို့ပေါ့နော်ပြောနေတယ်ဒီမော်ဘောမပူတူရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လာနော်သူမထူးဆိုပြီးတော့ရှစ်တက်မြနေရပြန်ပို့ပြီးတော့ထိုင်းတင်းတော်ကနေလွတ်ရဲစိတ်ပြီးပြန်လာတဲ့လူတွေအကုန်လုံးကိုစက်မှုထမ်းဖို့ခေါ်တင်ပါတယ်။ကဲနော်ဟောမဘောမတွေကမကူပြီနော်။နော်ဟောမထိုင်းရလူတွေဘယ်လောက်ဒုက္ခရောက်လဲဆိုတော့လေတော့ကျကူညီမယ်တော့မရှိဘူးနော်။ဟောမကြည့်အောင်လှုပ်ပေါ်ရ။နော်မဟုတ်လည်းပဲအလကားနေရင်လည်းပဲဟာစစ်တပ်ကစက်မှုထမ်းဖို့ဖမ်းဆီးတယ်ဖမ်းဆီးတယ်ဖမ်းဆီးတယ်လို့ဝါဒပြန့်နေတဲ့လူတွေတော့ပောက်တယ်နှစ်ခုတော့မထူးပါဘူး။နော်ထိုင်းတော်ကနေပြီးတော့ပြန်ပို့တဲ့နိုင်ငံသားမြန်မာနိုင်ငံသားမှန်ပါမရရောက်ကြမိမအကုန်စက်မှုထမ်းခိုင်းလိုက်ပါ။ကဲနော်ယောက်ျားမိန်းမပါတယ်နော်တော်တော်ရုပ်ပဲစုပ်ပြက်တဲ့ဘောမနော်ဒါဆိုလို့ရှိရင်လည်းပဲအောက်ခြေမှာအကျင့်ပြက်ခြားစားပြီးတော့တေးထားတဲ့နီးစနစ်လမ်းညုံမှုနော်စစ်မှုထမ်းမှုကဘယ်လိုမျိုးဘယ်လိုမျိုးထမ်းရမယ်မဲနာရမှာလားဘယ်လိုအနဲ့ကြလဲဆိုတော့တိကြတဲ့နီးစနစ်မရှိဘဲနဲ့နော်ကြုံရင်ကြုံတို့လိုခိုးလူကိုထမ်းခါလိုက်ဒီလူကိုထမ်းခိုင်းလိုက်တအိမ်တော်ကိုပတ်စံငွေကြီးဘယ်လောက်ကောင်းလိုက်နောက်တချို့ကတရာလို့ပေးတာရှိရတချို့ကကြောက်လို့ကြောက်ကြေးပေးရတာရှိတယ်။ဆိုတော့အောက်ချိန်မှာအဲ့ဒီလိုမျိုးတလားမလား3-4လကို3-4လကျွဲမှာတိုင်းလာကို2,000 3,000 4,000 ပေးရတာကိစ္စမရှိပါနဲ့။နော်ဘဏ္ဍလဘဏ္ဍနေပေးရမယ်မသိတဲ့ခါကြတော့လူထုမှလည်းစောက်ဝင်နေတွေချက်တဲတော့စိုးရိမ်ပူပန်မှုတွေဖြစ်တယ်။အဲ့လိုမျိုးဆိုတော့နော်ပြည်ဖြတ်မိတာတွေကဝါဒဖြတ်မယ်အတူတူတော့ပောက်တဲ့နှစ်ခုမထူးပါဘူး။ရှိတဲ့မြားထိုင်းကနေပြီးတော့ပြန်ပို့ရဲ့မြန်မာနိုင်ငံသားမှသမ ्या ကိုစစ်မှုထမ်းခိုင်းလိုက်ပါ။အာဒီကြောင့်ကျွန်မအရင်တော့လည်းပဲဟိုပြောဆိုမှုပါတယ်နော်။နံပါတ်1အနေနဲ့ကနိုင်ငံချစ်တဲ့မြို့ချစ်စိတ်တွေရှိလာလိမ့်မယ်နံပါတ်2အနေနဲ့ကစစ်မှုထမ်းဖို့လို့ရှိရင်လည်းပဲထိုင်းမှာကလည်းရှိမှာလို့ရှိရင်ဒီတလတာအတွင်းမှာမြန်မာနိုင်ငံသားလှုပ်တာထောက်ထားမဲ့မြန်မာနိုင်ငံသား၈သိန်းဖမ်းပြီအဲ့ဒီ၈သိန်းကမှဓာငွေဆောင်ရွက်တဲ့လူတွေရှိတယ်လို့ထိုင်းဆောင်ကနေအကျဉ်းကျတဲ့လူတွေရှိတယ်နေရဲစိတ်လို့ပြန်လွတ်လို့ရှိရင်အ ਨੇ ဆုံးထိုင်းနိုင်ငံနဲ့မလေးနိုင်ငံနှစ်နိုင်ငံပေါင်းရင်တောင်မှပဲတလလူ9,000ဆိုတာအေးစီစီရှာလို့ရပါတယ်ဆိုတော့ကကြတော့အောက်ခြေမှာလည်းပဲအကျင့်ပြတ်ခြားသားမှုတွေမရှိအောင်လူတို့လည်းပဲเนาะဒါဒီစုမှုတဲ့ဥပဒေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကောက်ခံမယ်ဆိုရယ်တိကျတဲ့ဥပဒေကဲဒါကတော့ဘောမပုတ္တရဲ့ပြည်သူဖြစ်ပါတယ်เนา
ဲ့တော့ဘောမပူတူလို့လေကျေနေတဲ့ဟာလဲเนาะမြန်မြန်လေးစုံမဖို့လိုပါပြီเนาะโอเคနောက်ဆုံးမှာတော့ကျွန်တော်တို့ဒီဘယ်ရင်မကြသေးပါဘူးဆိုပြီးပါတော့မင်းကတော်တော်လေးကိုလေကျေပြီးမှာပါเนาะဂျင်းသတင်းတွေလွှင့်နေတဲ့ဒီကြော်ဆိုးကိုเนาะဖဲ့ထားတယ်ဆရာလူမျိုးကြော်ပြီးကျွန်တော်တစ်ချက်လောက်ကြည့်လာเนาะနာမခနာမခစစ်တိုင်းနဲ့မိုင်40ခန့်အကွာမှာရှိတဲ့ဒီဘယ်ရင်မျိုးတော်လိုင်းတပွဲတွေအလုံးစုံတိမ်ပိုက်နိုင်ပြီအဲတိမ်ပိုက်နိုင်ကျူစော်ဒီနှစ်ယောက်နဲ့တဲ့စီရီယံဝန်ထမ်းတရာကျော်အလံပြူတော်လက်နဲ့ချရတဲ့အဲအမသူတို့တရင်မှာပါတယ်ကျူစော်ဒီနှစ်ယောက်နဲ့တဲ့စီရီယံဝန်ထမ်းမိသားစုဝင်တရာကျော်တဲ့အလံပြူတော်လက်နဲ့ချတာခင်ဗျားလည်းဒီဝန်ထမ်းတွေကတနက်မှမကိုင်းနေအောင်ဘယ်လိုဘယ်လိုဒီလက်နဲ့ချရမှာလဲဗျာခင်ဗျားတို့ကလည်းတရင်တွေရော့ရော့လေးရပါတယ်ခင်ဗျားတို့ကလည်းเนาะအော်ဘောမှာလည်းရှိမှပြူစောရီနှစ်ယောက်လို့ပါတယ်လေတို့တို့ကရည်တော်ပါဗျာအဲ့တော့မနေ့ကဗျာတို့ကတည့်တဲ့အတိုင်းဒီမှာတွေ့ရပါဝေဝေဆဆာနဲ့အော်ပါလေဒီပဲမျိုးတိတ်လိုက်ပြီအာဆရာဆန်းအာဆရာဆန်းဂျာဇာတိဘယ်နေရာပဲတော့တိတ်လိုက်ပြီနောက်ဆုံးဗီဒီယိုကအသက်နောက်ဆုံးဗီဒီယိုကကျော်စိုးဦးရဲ့နှာနှုတ်ကိုဖြတ်ရိုက်မဲ့ဗီဒီယိုနှုတ်သီးကိုဖြတ်ရိုက်မဲ့ဗီဒီယိုတို့ကြည့်ရအောင်အလုံးတူကြည့်ပြီးတော့ဒီကောင်းနေอูดันတွေကိုပြောတော့ဗောဗျာတကယ်တော်လိုင်းတက်ရတယ်ပြောစစ်စစ်ပြီးကြည့်တော့ထိုက်ချုပ်တော့အဆောင်ကြီးဝင်စစားနေစစားတော့ကျွန်တော်ကလည်းကျွန်တော်ဒီဆောင်ကြီးရောဗျာအဲ့တော့ကျွန်တော်သိတယ်သိတယ်ဆိုတော့အဲ့မှာဟောဗောဘာလို့ဘာလို့ဖြစ်နေသလဲကျွန်တော်သိတယ်ဟာဆိုဘာကြောင့်ဆိုတော့အဲ့မှာရှိရဲ့ဒီအေးပြင်းမှာရှိရဲ့ကျွန်တော်တို့ရဲ့ဗျာဟိုကျွန်တော်ဒီမှာလုံယုံတစ်ဖုံဝင်တယ်ဟိုဟာကျွန်တော်ရဲ့မိသားစုဝင်တယ်ဒါကျွန်တော်ကဒီလိုမျိုးပဲတတ်ပါတယ်အဲ့တော့အဲ့မှာရှိရဲ့ကျွန်တော်ရဲ့မိသားစုဝင်တယ်အဲ့တော့အဲ့ရအဖွဲ့နဲ့ကျွန်တော်ဖုန်းဆက်သွားရတယ်ကျွန်တော်ဆိုတဲ့ငါမလောနေတယ်ဟမ်ခါကျောက်ကို9ခွန်တိုင်းမှာပြန်ဆက်တယ်မလောနေတယ်ကျွန်တော်တို့ခွေးပြေးပြေးပြီးအတံပြူထောင်လိုက်အောင်မလောနေတယ်တူတော်ဆုံးဦးရဲ့9ခွန်တိုင်းဆက်လိုက်ဒီဒီလက်ရှိဒီ9ခွန်တိုင်းပေါ့ဗျာလက်ရှိ9ခွန်တိုင်းမှာဆက်လိုက်တယ်အခုကကျွန်တော်ရိုက်တဲ့အချိန်က9ခွန်တိုင်း50နှစ်ပေါ့9ခွန်တိုင်းမှာဆက်လိုက်တယ်အားလုံးကောင်းတယ်ကျွန်တော်အားလုံးပြူထဲမှာအားလုံးရှင်းသွားပြီအဲ့ဒါကျွန်တော်တရင်ရိုက်မဲ့အချိန်ကကျွန်တော်လက်ရှိရိုက်တာကဘယ်လိုဘယ်လိုမြို့တွင်းမှာမြို့တွင်းမှာအားလုံးရှင်းပြီးသွားပြီဝိမာဘာဟုတ်ဟုတ်မဟုတ်မြို့ကမင်းတွေ့တာတော့ကျွန်တော်ဘရိုက်ခင်ရှိရ935လောက်မှာကျွန်တော်တို့ကဖုန်းရတယ်အမိုက်ရှင်းရလားမသိဘူးဆိုတော့အားလုံးရှင်းလို့မရဘူးကျွန်တော်အားလုံးကိုကျွန်တော်ရှင်းပါပြီတို့လုံးကိုထိကျုံနိုင်ပါပြီအားလုံးစာမတ်သမားတွေအားလုံးတို့တိုက်ပြီးတော့ရှင်းတော့ဗျာအော်တို့ပြောပြီးခဲ့ပါလေကျွန်တော်တို့ကပါလေမြို့သိမ်းတိုက်ပွဲလားစကိုင်းနိုင်ရဲ့ဟာမြို့သိမ်းတိုက်ပွဲပါညပြန်လာဘိုင်းကောင်နိုင်ပိုင်းပဲကြာတယ်ဒီကောင်ရုပ်ကတော့တကယ်တော့မျက်နှာမြင်ထိုးခြင်းပါစီပေါ့နော်တက်ကပြန်သိမ်းသွားပြီအားလုံးပြန်ထိန်းနိုင်သွားပြီနော်ပွက်ပြီးသွားပြီပွက်ပြီးသွားပြီအဲ့တော့အော်ပါဗျာနော်အဲ့မှာတော့တို့ရဲ့ NUG Media တွေမှာရေးတာဗျာတော်တနာစရာကောင်းတယ်ဗျာအင်းတော်တနာစရာကောင်းတယ်ဘာကြီးလဲဆို NUG Media ရေးတာအမမြေလက်အတန်တို့ပြီးရင်အခြားသောဒီဂျီပိုင်တို့အခြားသော Media တို့ NUG Osu Media တွေဘာကြီးလဲဆိုဒီပဲကိုစစ်ကောင်စီကပြန်လဲထိန်းချုပ်ဖို့လုပ်နေတယ်အမဲပြန်လဲထိန်းချုပ်ဖို့ဟိုကသူ့အဖအမသွားတော့ထိန်းသွားရပါအင်းသွားထိန်းတော့ဘာကြီးလဲဆိုနေ့လည်းနှစ်နာရီနောက်ပိုင်းကလည်းနာမခါကနေ MI 35နဲ့လေးကြောင်းတက်ခတ်မှု3ရက်ပြုလုပ်ပေးပြီးတော့လည်းမန္တလေးနန်းတွင်းကနေ MI 70နဲ့၄កောင်စစ်ကူတရားဝန်ကြီးချတယ်ချရမှအဲ့ဒါတက်တက်ကချတော့လို့လည်းဝင်းစပေါ်ဘာညာဘာညာတို့ကရည်တာတော့တော့ရှုံးနေလို့မပြောဘူးအဲ့ရည်ရယ်ရှုံးနေလို့မပြောဘူးအဲ့တော့တက်ကအလုံးစုံသိမ်းသွားတယ်ပြီးသွားပြီပေါ့ပြီးသွားပြီပေါ့ပွက်ပြရတယ်။အဲဆက်သွေးကြွားခွေးပြပြရတယ်။ပြောင်းနေလို့လို့ကမင်းတို့ပြောလို့သိလိုက်ပြီ။ဒီကျော်စိုးကတော့သူသတင်းမရရင်ရမရရင်သူဂျင်းသတင်းထည့်တာပေါ့နော်။ဒါပေမဲ့ဂျင်းသတင်းထည့်တာတော့မတော်ဘူးလို့ပြောမှာပေါ့နော်။ဒီမှာမြို့ထဲမှာကျိုးစိုးရဲ့လူနဲ့ဘာနဲ့ဗီဒီယိုဖိုင်တွေထွက်ပြီးသားပဲလीနော်။အဲ့တော့သူပဲဂျင်းသတင်းသူ့ကိုပေးတဲ့လူကဂျင်းသတင်းပေးလိုက်တာတော့မသိဘူးနော်။ပြောင်းနေပြောင်းနေပြောင်းနေ PDF တွေလို့လို့ကွာ။ကြားတယ်နော်။ကြားတယ်နော်။ပေါ်ကြောင်းလို့ကွာနော်။အဲ့တော့ကျွန်တော်တို့ရဲ့ရည်ရည်ချက်ကကျွန်တော်ရည်ရည်ချက်ကကျွန်တော်တို့တိုက်ပွဲတိုင်းမှာကျွန်တော်တပ်မတော်အနိုင်ရရှိတယ်။အဲ့တော့ဘာကြောင့်လဲဆိုတော့ဘယ်လိုတိုက်ပွဲတိုင်းမှာတပ်မတော်အနိုင်ရရှိပြီးတော့အရှိမြောက်တိုင်းစစ်ဌာနချုပ်ကြောက်ပါ။နမခဈေးဖတ်မော်ရေးပြီ။အလေပိုင်းတိုင်းတိုက်မှုပြောင်းတာ၃ရောက်ရှိပြီ။ချီးတော့မပေါက်ရေး။တိုက်ပွဲတိုင်းမှာနိုင်ရရှိတယ်။ကျွန်တော်တို့မျိုးဆက်တွေပဲဆိုင်။လက်ရှိကကျွန်တော်တို့ဒါကျွန်တော်မျိုးဆက်ထိမျိုးဆက်တွေအားလုံးနဲ့သက်ဆိုင်တဲ့ကိစ္စပြောရလက်ရှိနိုင်ငံခင်ဗျာလက်ရှိနိုင်ငံခင်ဗျာခင်ဗျာခင်ဗျားတို့ကျုပ်တို့ရဲ့အနာဂတ်နဲ့မဆိုင်ပါဘူးခင်ဗျားတို့ကျွန်တော်တို့မွေးလာတဲ့မွေးမဲ့နောက်မျိုးဆက်တွေမျိုးဆက်တွေပါဆိုင်နေပါအဲ့တပတ်ဒီ NUG စစ်သွေးကြောအုပ်စုတွေကခလေးတွေစာမတင်ဖို့နော်ပြီးသွားရင်နော်ခလေးတွေစာမတင်ဖို့အမျိုးဆက်ကိုဖြတ်အောင်လုပ်တာခလေးတွေစာမတင်ဖို့ပြီးသွားရင်ဗာလဲကျွန်တော်တို့အမှကိုယ်ဆောင်တဲ့ကျွန်တော်တို့က
ဒီညမှာပေါ့ဗျာကျွန်တော်တို့ရဲ့မြင်းနဲ့ရှူတော့အရာကျွန်တော်တို့ဒေါ်လာဆိုတာရှိအောင်လေရှိအောင်အဲကျွန်တော်တက်မှာအဆုံးရကြောင်းဆိုဒီညမှာကျွန်တော်ကတခုထပ်ပြီးတော့ဖြည့်ဆွက်ပြီးပြောလို့တာကလက်ရှိဒီတိုင်းပြည်ကြီးများအနေနဲ့လည်းကျွန်တော်တို့ဒါပြည်သူစစ်တပ်ဖွဲ့ဝင်တွေကိုဒါလက်နက်တွေတက်ဆင်နေပါလက်နက်တက်ပြီးပြည်သူစစ်တွေကငတ်နေတာအဲ့တနက်တွေ PDF တွေတွားရောင်းစားရင်မင်းတို့ဘယ်လိုလုပ်မလဲအဲ့ဒါလေးစစ်တပ်ကတွတ်တာပေါ့ကွာအကပိုင်းတို့ကျွန်တော်ကပိုင်းတို့တလုံးတို့တော့မလုပ်ပါနဲ့အဲ့ဒီ KI တို့ rival တွေပေါ့ဗျာမတက်မလို့ရခဲ့လက်နက်တွေအများကြီးပါပဲအဲ့ဒီလက်နက်တွေကိုကျွန်တော်စတူမမထားဘဲနဲ့ဗျာစတူမမထားဘဲနဲ့ကျွန်တော်တို့ဒီစကိုင်းတိုင်းမကွေးတိုင်းမှာရှိတဲ့ပြည်သူစစ်တွေကိုတက်ဆင်ပြပါအဲ့ဆိုကျွန်တော်အဲ့ဒီစကိုင်းတိုင်းမကွေးတိုင်းမှာရှိတဲ့ဒီကျွန်တော်တို့ဒီစေးပါဝါကပို့ပြီးတော့မြင့်တက်သွားမှာတက်ပေးလိုက်ပါဗျာကျော်စိုးပြောသူအဲ့တနေ့တက်ပေးလိုက်ပါကျွန်တော်တို့တိုက်ပြီးတော့ကျွန်တော်တို့သိမ်းလိုက်မယ်ခင်ဗျားတို့လည်းအလူတစ်မျိုးပေါ့မဟုတ်ဘူးလားမင်းအောင်လိုက်ရေကောင်းလို့ပဲဖြစ်တယ်ကျွန်တော်လည်းတူနေတာပဲဥစ္စာကိုနော်တက်ပေးလိုက်ပါတက်ပြီးတော့ကျွန်တော်အချက်ပါသမားတွေကောင်းကောင်းတုတ်နေတိုင်းပြာမတော့မောင်အန်နတီပါတီကဘလို့အူဆောင်နေလဲရှိပါလို့တူအကုံတည်တယ်သူကအဲ့မှာရှိတဲ့ပြည်သူစစ်ကသူကပထဝီနိုင်ငံကိုကောက်ကောက်နားလဲသူကကျန်တဲ့နေရာကိုနားမလဲဘူးတို့တော့လည်းပဲသူရှိနေတဲ့နေရာမှာရှိရတဲ့ဒီအချမ်းမသမိုင်းလှုပ်ရှားမှုဒီအချမ်းကဘသူနဲ့ချိန်တယ်သူတို့အကုံနားလဲအားသာချက်ပဲတို့ပြေးလိုက်ရတာတို့ကဘာလို့နားတော့လဲကျွန်တော်ကဆုတ်လိုက်ရတာတို့ကဘာလို့နားတော့မနှက်မညာကြည့်လိုက်အလူကြီးမီဒီယာရေးတော့မယ်ကျွန်တော်ကဆုတ်လိုက်ရတာတို့ကျွန်တော်ကဘာဖြစ်တယ်ညာဖြစ်တယ်ဘောနော်တင်ဘူးရယ်တင်ဘူးရယ်ဟောလာတော့မယ်ဟောလာတော့မယ်အဲ့တော့အဲ့လိုပြောပြီးမှဒီဘိမျိုးမှာပြည်သူလူထုကတောင်းတောင်းဖျားဖျားကြုံနေတဲ့မြို့အဝင်မှာကြုံနေတဲ့ဗီဒီယိုကလစ်လေးကြည်ရင်ကျော်စိုးဦးရဲ့နှုတ်ပြီးကိုဖျက်ရဲโอเคဒါတော့ဆရာလေးမြကျော်ဒီဘောမကျော်စိုးကိုဖဲ့ထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะโอเคဒီမနေ့ခင်ဗီဒီယိုလေးကဒီလောက်ပါပဲเนาะအစဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့မှာလည်းနောက်ထပ်မြို့သိမ့်တိုက်ပွဲတွေအများကြီးထွက်လာအောင်မယ်ဆိုတာယုံကြည်တယ်ထွက်လာရင်လည်းကျွန်တော်တခါတယ်ဒီမှာလာပြီးမှ reaction ဗီဒီယိုလုပ်ပေးပါမယ်เนาะအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ